ဟုတ်ကဲ့ program ရေးတော့မယ်ဆိုရင်ကျွန်တော်တို့က IDE ဆိုတဲ့ Integrated Development Environment လို့ပါတယ်အဲ့ဒါကတော့ software တစ်ခုဖြစ်ပြီးတော့အဲ့ software မှာကျွန်တော်တို့က programming code တွေကိုရေးရမှာဖြစ်ပါတယ်ပြီးရင် software ကကျွန်တော်တို့ကို syntax highlighting လို့ခေါ်တဲ့ keyword တွေ variable တွေကို color လေးတွေနဲ့တစ်မျိုးစီခွဲပြီးပြပါတယ်ပြီးရင် error တွေရှာတာ debugging ပေါ့နော် error ရှာတာတို့ကူညီပေးပါတယ်ပြီးရင် compile လုပ်တာဒါမှမဟုတ်ရင် interpret လုပ်တာတို့ကူညီပေးပါတယ်အဲ့တော့အဲ့ဒီ IDE ကိုသုံးတဲ့အခါမှာ official ပေါ့နော်ဥပမာ Python ဆိုရင် official Python IDE ကိုသုံးလို့ရပါတယ်ဒါမှမဟုတ်ရင်တခြား third party ပေါ့နော် PyCharm တို့ Spider တို့ Atom တို့အဲ့လိုသုံးလို့ရပါတယ်ဒီVS Code ပေါ့နော် Visual Studio Code ကလည်းနာမည်ကြီးပါတယ်အဲ့တော့ကိုကြိုက်တာကိုသုံးလို့ရဒါပေမဲ့ဒီ IDE တွေအကုန်လုံးကကိုယ့်ရဲ့ computer ထဲကို install လုပ်ရပါတယ်တကယ်လို့ဒါကိုကတနေရာသွားတယ်ပေါ့နော်ဥပမာတငယ်ချင်းရင်သွားတယ်ဒါမှမဟုတ်ကိုယ့်ကွန်ပျူတာပြတ်သွားလို့တခြားလူရဲ့ကွန်ပျူတာခဏယူသုံးတယ်အဲ့အချိန်မှာကိုက program တစ်ပုဒ်ကိုရေးချင်တယ်ဆိုရင်ကျွန်တော်တို့ကဒါကို download လုပ်ရမယ် install လုပ်ရမယ်ဆိုတခါကျရင်အဆင်မပြေပါဘူးဥပမာ permission မရှိတာတော့ပါတော့ပေါ့နော်အဲ့တော့အဲ့အချိန်ကျရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ online IDE ကိုသုံးလို့ရပါတယ် online IDE တွေကတော့အများကြီးရှိပါတယ်ဒီကနေ့ကျွန်တော်ရိုးရှင်းပြီးတော့ပေါ့နော်သုံးရလွယ်ကူတဲ့ပြီးတော့ powerful လည်းဖြစ်တဲ့online IDE နဲ့ခုနဲ့မိတ်ဆက်ပေးကြပါတယ်အဲ့ဒါကတော့ online GDP လို့ခေါ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဗီဒီယိုလေးမှာ online GDP ကိုဘယ်လိုသုံးရမလဲဆိုတာကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ပထမဆုံး Google မှာ online GDP ဆိုပြီးတော့ရိုက်ပြီးရှာလိုက်ပါထိပ်ဆုံးတွေ့ရတဲ့ GDP online debugger ဆိုတဲ့ link ကို click နေပေးရမှာဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်တို့ online GDP website ကိုရောက်ပါပြီဒီမှာ sample ရေးပြထားတဲ့ code တစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဒီအပေါ်မှာတော့ကျွန်တော်တို့ခလုတ်လေးတွေရှိပါတယ်ဒီ program ကို run နေတယ်ဆိုရင် run ခလုတ်ကိုနှိပ်ရမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒါတွေမလုပ်ခင်မှာကျွန်တော်တို့က language ကိုရွေးပေးရမှာဖြစ်ပါတယ်ကိုကဘယ် programming language ကိုသုံးထားလဲဆိုတာကိုဒီမှာရွေးရမှာမယ်အဲ့တော့ကိုရေးမဲ့ programming language ကိုဒီမှာရွေးလိုက်ပါကျွန်တော် Python ကိုရွေးလိုက်ပါမယ်အဲ့ဒါဆိုရင်သူက Python ရဲ့ sample code လေးကိုပြောင်းသွားပါတယ်ပြီးရင်ဒီဘက်ပေါ်က setting မှာကြတော့ကိုကဒီ themes ကိုပေါ့နော် line နဲ့ dot နဲ့နှစ်ခုရှိပါတယ်ကြိုက်တာရွေးပေးလို့ရပါတယ် editor mode ကိုတော့ normal ပဲထားပေးပါပြီးရင် font size ကိုကြတော့3မျိုးရွေးလို့ရပါတယ်ဒီ tab space ကကြတော့သူက tab တစ်ခါနှိပ်ရင်ပေါ့နော် space ဘယ်နှခုသွားမလဲဆိုတာကိုကရွေးရမှာဖြစ်ပါတယ်အဲ့တော့ပုံမှန် default ကိုပဲကျွန်တော်ထားပါမယ် space 4ခုသွားပါတယ် auto complete ကကြတော့ဒီမှာကျွန်တော် keyword တစ်ခုရိုက်မယ်ဆိုရင်သူကအောက်မှာ suggest လုပ်ပါတယ်ကိုက enter ခောက်လိုက်တယ်ဆိုရင်ထိပ်ဆုံးက select လုပ်ထားတဲ့ command ကိုရွေးသွားမှာဖြစ်ပါတယ်ဒီဘက်က word wrap ကကြတော့ဒီခါကို turn on လုပ်ထားလို့ရှိရင်ဒီမှာကျွန်တော်ကစာရိုက်မှာပေါ့နော်အဲ့ဒါဆိုရင်သူကစာကြောင်းကရှည်သွားလို့ဒီဘေးပေါ့နော် frame ရဲ့အပြင်ကိုထွက်သွားဆိုရင်အောက်ကိုသူက auto ဆင်းသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရေးသမျှအကုန်လုံးက line ကဘလောက်ပဲရှိရှိဒီ screen ထဲမှာဝင်နေမှာဖြစ်ပါတယ်တခုသတိထားမှာဒီမှာ line number ပေါ့နော် line number ကတော့4ပဲပြပါတယ်ဒီမှာ2 line ဖြစ်ပေမဲ့သူကတစ် line လို့ပဲယူဆထားပါတယ်ဒီရှေ့မှာ indent လေးလည်းပါပါတယ်ခင်ဗျအဲ့တော့ line number 4ကဒီလို2 line ဆိုပြီးတော့သူကပြောနေတာဖြစ်ပါတယ်တကယ်လို့ဒါကျွန်တော်အဲ့ဒါကိုပြန်ပိတ်လိုက်မယ်ဆိုလို့ရှိရင် off လုပ်လိုက်မယ်ဆိုရင်သူကတစ် line နဲ့အရှည်ကြီးဖြစ်သွားပါတယ်ဟိုဘက်မှာကျန်နေပါတော့အဲ့တော့ဒီနားမှာသူကနည်းနည်း glitch ဖြစ်နေတာဘာလို့လဲဆိုတော့ကျွန်တော်ကဒီတိုင်းသွားလို့မရဘူးခင်ဗျသူ arrow နဲ့လည်းသွားလို့မရဘူးပေါ့နော်အောက်မှာလည်း horizontal scroll bar မပေါ်လာဘူးဖြစ်နေအဲ့တော့ဘာလို့ရလဲဆိုတော့ဒီမှာနည်းနည်းလေးထပ်ပြီးတော့ရိုက်လိုက်အဲ့လိုရိုက်လိုက်ရင်တော့ဒီမှာ horizontal scroll bar ပေါ်လာပြီးတော့ကျွန်တော်သွားကြည့်လို့ရပါပြီတကယ်လို့ word wrap ကိုပြန်ပြောင်းလိုက်မယ်ဆိုရင်တော့ line ကအောက်ဆင်းလာမှာဖြစ်ပါတယ်အခုကျွန်တော်ဒီ comment လေးတွေဖြတ်ထားလိုက်ပါမယ်ပြီးရင်ကျွန်တော် program ကို run ကြည့်ပါမယ် run လိုက်လို့ရှိရင်ဒီအောက်မှာ output window ရှိပါတယ်အပေါ်ကိုဆွဲတင်လိုက်ရင်အကျယ်ကြီးမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီ output window မှာဒီ output ကိုပြမှာဖြစ်ပါတယ်ဒီဘက်က debug ကတော့ program ကိုအဆင့်ချင်းစီ run လို့ရှိရင်သုံးပါတယ် stop ကကြတော့တကယ်လို့ကိုက program က run နေတယ်ပေါ့နော် run နေတဲ့အချိန်မှာကိုကမစောင့်တော့ဘဲနဲ့ရက်ချင်တယ်ဆိုရင် stop ကိုနှိပ်ရမှာဖြစ်ပါတယ်ဥပမာ looping ပေါ့နော် looping ကအခုတည်းပတ်ထားတယ်ကိုက10ခုလောက်မှာပဲရက်လိုက်ချင်တယ်စမသွားချင်တော့ဆိုရင် stop ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီဘက်က share button ကကြတော့တခြားလူတယောက်ကို share ချင်ရင်ကျွန်တော်တို့ကဒီမှာ link လေးသူကထုတ်ပေးပါတယ်အဲ့ link လေးကိုကိုယ့်ရဲ့တကယ်ချင်းပဲဖြစ်ဖြစ်ဆရာကိုပဲဖြစ်ဖြစ်ပို့လိုက်လို့ရှိရင်
သူတို့နှိပ်လိုက်တဲ့အခါမှာကိုရေးထားတဲ့ code ကိုတွေ့ရမှာဖြစ်ပါတယ်ဒီဘက်က save button ကကြတော့ကျွန်တော်တို့ဒီ program ကို save ကျင်တယ်ပေါ့နော်အဲ့လို save တဲ့အခါမှာသူက online GDP မှာ save ပေးပါတယ်ဒါပေမဲ့ login ဝင်ထားရမှာဖြစ်ပါတယ်အဲ့တော့ Google Plus Facebook GitHub တခုခုနဲ့ login ဝင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကပြီးရင်ကျွန်တော် save ပါမယ်လောလောဆယ်မှာကျွန်တော်မ save ပါဘူး beautify ကကြတော့ကိုယ့်ရဲ့ code ကိုပေါ့နော်နည်းကြည့်ကောင်း format ချပေးတာဖြစ်ပါတယ်ဒါပေမဲ့များသောအားဖြင့်တော့အသိသုံးမဝင်ပါဘူးခင်ဗျအဲ့တော့ဒီဘက်က download code ကတော့အသုံးဝင်တယ်ခင်ဗျ download code ကကျွန်တော်တို့ဒီ online GDP website မှာ save ထားရင်ကိုက login ဝင်ပြီးတော့ကြည့်လို့ရတယ် download ကြတော့ကိုယ့်ရဲ့ local drive ထဲကိုပေါ့နော် download လုပ်ပေးတာဖြစ်ပါတယ်ဒီ computer ရဲ့ C တို့ D တို့ထဲမှာ save လို့ရပါတယ်အဲ့တော့ကျွန်တော်က download code ကိုနှိပ်လိုက်တယ်ဆိုရင်သူက leave လုပ်မလားမေးပါတယ်ဒါတော့မကြောက်ပါနဲ့ download code မှာမေးတဲ့ leave ဆိုတော့ရဲသာနှိပ်လိုက်ပါအဲ့ဒါဆိုရင်သူကဒီဘက်မှာအောက်မှာသူက download လုပ်ပေးသွားပါတယ်အဲ့ဒါကတော့ဒီကျွန်တော်တို့ရဲ့ဒီ download folder တွေကိုရောက်သွားတာဖြစ်ပါတယ်ဒီမှာ show in folder ဆိုပြီးတော့တွားကြည့်ပြီးတော့နာမည်ပြောင်းတာတို့ကိုလိုချင်တဲ့နေရာကိုရွှေ့တာတို့လုပ်လို့ရပါတယ်အဲ့ဒါကြတော့ local ထဲမှာ save တာဖြစ်ပါတယ်ဒီအပေါ်က save တာကြတော့သူကဒီ online GDP website မှာ save ပေးတာဖြစ်ပါတယ်အဲ့လို save ရင်တော့ login ဝင်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အခုကျွန်တော်ဒီ program ကို save ရပါမယ် save ကိုနှိပ်လိုက်ပါပြီးရင်ဒီမှာ Google နဲ့ကျွန်တော်ဝင်လိုက်မှာဖြစ်ပါတယ်အဲ့တော့ Google Plus ကိုနှိပ်လိုက်ပါစောနာနေရာမှာတကယ်တော့သူက login မဝင်ရတဲ့ရင် Google ကို login ဝင်ဖို့ပြမှာဖြစ်ပါတယ်ကျွန်တော်ကတော့ဝင်ပြီးသားဆိုတော့သူ auto ဒီနေရာကိုရောက်သွားပါတယ်အဲ့တော့ကျွန်တော် hello world ဆိုပြီးတော့ကျွန်တော်ရဲ့ project ကိုနာမည်ပေးလိုက်ပါမယ်ပြီးရင် save လုပ်လိုက်ပါမယ်အဲ့ဒါဆိုရင်ဒီဘက်မှာ hello world ဆိုပြီးတော့ပေါ်လာပါတယ်ဒါကတော့ recent list ပါလက်တလောကျွန်တော်ရေးထားတဲ့ program တွေကိုသူကပြနေတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့အများကြီးရေးပြီးသွားပြီ save လဲ save ထားတယ်သွားကြည့်နေတယ်ဆိုရင်တော့ဒီ my project ကိုနှိပ်ရမှာဖြစ်ပါတယ် my project နှိပ်လိုက်တယ် login လဲဝင်ထားတယ်ဆိုရင်ကျွန်တော်တို့ရေးထားတဲ့ save ထားတဲ့ project တွေကိုတွေ့ရမှာဖြစ်ပါတယ်ဒီမှာ folder အသစ်လဲ create လုပ်ပြီးတော့ organize လုပ်ထားလို့ရပါတယ်နောက်တစ်ခုကဒီဘက်မှာရေးတဲ့အချိန်ပေါ့နော် date နဲ့ပြနေပါတယ်ပြီးရင်ဒီ file ကို delete လုပ်ချင်လား download လုပ်ချင်လား edit လုပ်ချင်လားပေါ့နော်ကျွန်တော်တို့ကြည့်လို့ရပါတယ်ဒါကတော့ rename ကတော့နာမည်ပြောင်းတာပါခင်ဗျအဲ့တော့ကျွန်တော်ကဒီဟာကို edit လုပ်ချင်တယ်ဆိုရင်ဒီ name လေးကိုနှိပ်လိုက်ရင်စောနာနေရာကိုပြန်ရောက်ပြီးတော့ဒီ program လေးကိုဖွင့်ပေးမှာဖြစ်ပါတယ်တကယ်လို့ကျွန်တော်က program အသစ်တစ်ခုရေးချင်တယ်ဆိုရင်ဒီမှာ create new project ကိုနှိပ်လိုက်ပါအဲ့ဒါဆိုရင် blank program ပေါ့နော်အဲ့ဒါကိုရောက်သွားပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာကိုယ့်ရဲ့ program ကိုစာရေးလို့ရပါပြီအဲ့တော့ကျွန်တော်ကနောက်တစ်ခါထပ်ရေးလိုက်မှာပေါ့နော် print ပြီးရင်ကျွန်တော် save လိုက်ပါမယ် save ပြီးတော့ကျွန်တော် project 2လို့ကျွန်တော်နာမည်ပေးလိုက်ပါမယ်ပြီးရင် save လိုက်ပါမယ်အဲ့ဒါဆိုရင်ကျွန်တော်ဆောင်းတာက project ဆိုတဲ့နေရာကိုတွားလို့ရှိရင် hello world ဆိုတာရှိမယ် project 2ဆိုတာရှိမယ်ပေါ့နော်ကြိုက်တာကိုဖွင့်လို့ရပါတယ်ဒီကတော့ classroom ပါဟုတ်ကဲ့ဒီနေရာမှာကိုက student လား teacher လားရွေးပေးရမှာဖြစ်ပါတယ်တကယ်လို့ကိုကကျောင်းဖွင့်ထားတယ်ပြီးတော့ကိုယ့်ရဲ့ကလေးတွေကို programming lesson လေးတွေပေးခြင်းတယ်ပေါ့နော်အဲ့တော့ကိုက classroom တစ်ခုကို create လုပ်ရမယ်ဆိုရင်တော့ teacher ကိုရွေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီဘက်မှာ add new button ကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ကျောင်းနာမည်ကိုထည့်ပေးရမှာဖြစ်ပါတယ် student ဆိုရင်တော့ဆရာကပေးတဲ့ invitation link ကိုပဲ click လုပ်ပြီးတော့ join လိုက်တာပိုကောင်းပါတယ်အဲ့တော့ဒီမှာ teacher တွေအတွက်ကျွန်တော်နည်းနည်းပြောပေးပါမယ် teacher တွေကဒီ teacher ကို select လုပ်ပါပြီးရင် add new ဆိုပြီးတော့နှိပ်လိုက်ပါအဲ့တော့ဒီမှာကျောင်းနာမည်ကိုကျွန်တော်တို့ရိုက်ထည့်ရပါမယ်ပြီးရင်ကိုယ့်ရဲ့ state နဲ့ country ပေါ့နော်ပြီးလို့ရှိရင် submit လုပ်အောင်မှာဖြစ်ပါတယ်ဟုတ်ကဲ့ submit လုပ်ပြီးသွားပြီဆိုရင်တော့ဒီမှာ classroom ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်အပေါ်မှာ for teacher လို့ပေါ်နေပါဒါကတော့ကျွန်တော်တို့ teacher ကိုရွေးခဲ့လို့ပါပြီးရင်ဒီမှာ add ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့ classroom တစ်ခုကို create လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဟိုမှာ Python advanced class ဆိုပြီးတော့ကျွန်တော် create လုပ်လိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ class တစ်ခုရပါပြီဒီမှာ class ကိုကျွန်တော်တို့ edit လုပ်ခြင်းဒီ button လေးကိုနှိပ်ပေးရမှာဖြစ်ပါတယ် rename ပေါ့နော် rename လုပ်ခြင်းပြီးရင်ဒီမှာ delete ဆိုရင်ဒါကိုနှိပ်ရမှာဖြစ်ပါတယ်တကယ်လို့ class ထဲကိုသွားမယ်ဆိုရင်တော့ဒီ class နာမည်ကိုနှိပ်လိုက်ပါပြီးရင်တခြားဆရာတွေကိုလည်းကိုက invite လုပ်လို့ရပါတယ်ဆရာအနေနဲ့ပေါ့နော်ဟုတ်ကဲ့ကျောင်းသားတွေကို invite လုပ်မယ်ဆိုရင်တော့ဒီမှာ invite student ဆိုပြီးတော့ဒီ link လေးကိုကလေးတွေကို share လိုက်လို့ရပါတယ်နောက်တစ်ခုကဒီတကယ်လို့ပေါ့နော်ကိုကကျောင်းသားပေါ့နော်တခြား class ကိုလည်း join နေတယ်ဆိုရင်လည်း join လို့ရပါတယ်အဲ့ဒီချိန်ကျရင်တော့ဆောနာဒီ
classroom ရဲ့ home page မှာဒီမှာ for teacher ရဲ့ဒီဘက်က for student ရဲ့ဆိုပြီးတော့နှစ်မျိုးပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီ for teacher ကကြတော့ကိုက teacher အနေနဲ့လောက်ထားတဲ့ classroom နေ for student ကကြတော့ကိုကကျောင်းသားအနေနဲ့တခြားဆရာတယောက်ရဲ့ class ကို join ထားတာပေါ့နော်အဲ့လိုမျိုးပေါ်နေမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ LAN programming မှာကြတော့သူ့ရဲ့ website မှာကျွန်တော်တို့ဒီ language နှစ်ခုပေါ့နော် C နဲ့ C++ ကိုလေ့လာလို့ရပါတယ်ဒီဘက်က programming question ကကြတော့သူ FAQ ပေါ့နော်အဲ့တော့ဒီ question and answer session ကိုရောက်သွားပါတယ် programming နဲ့ပတ်သက်တာ online GDP နဲ့ပတ်သက်တာတွေကိုဒီမှာအမေးဖြေတွေရှိပါတယ် upgrade ကကြတော့ကျွန်တော်တို့ကဒီမှာသူကဝယ်လို့ရတယ်ခင်ဗျကြော်ညာမထည့်ဘူးပေါ့နော်ကျွန်တော်တို့တစ်လောက်တစ်ချက်နဲ့23များပေးမယ်ဆိုရင်အဲ့တော့ဒါကတော့ free ကဆင်ပြေပါတယ်အဲ့တော့ကျွန်တော်တို့ free ပဲလောလောဆယ်သုံးမှာဖြစ်ပါတယ် log out ကတော့ကိုအခု login ဝင်ထားတဲ့ account ကနေထွက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်စောနာက project တစ်ခုကိုပြန်ပြီး create လုပ်မယ်ဆိုရင်ကျွန်တော်က create new project ကိုသွားမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ program ကိုရေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခု program တစ်ခုရေးလိုက်မှာပေါ့နော် input ပါတဲ့ program အဲ့တော့ကျွန်တော် name ဆိုပြီးတော့ input ဆိုပြီးကျွန်တော် enter name လို့ပေးလိုက်ပါ enter a name ပြီးလို့ရှိရင်ကျွန်တော်ကဒါကို output ထုတ်မှာဖြစ်ပါတယ်ရှေ့မှာ hello ဆိုပြီးတော့အဲ့ဒီနာမည်နဲ့ output ထုတ်လိုက်ပါမယ်ပြီးရင်နောက်မှာကျွန်တော်က plus လေးနဲ့ full stop ရလိုက်ပါ plus 3အချင်းအကြောင်းရင်းကတော့ကျွန်တော် name ပြီးသွားလို့ရှိရင် space မထည့်ဘဲနဲ့တခါတည်း full stop ပြခြင်းလို့ဖြစ်ပါတယ်ပြီးရင်ဒီဘက်မှာ language ကိုကမှန်ရလားကြည့်ရမှာဖြစ်ပါတယ် language မမှန်ရင်ဒီမှာကိုရေးထားတဲ့ language ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့ rank လောက်လေးနှိပ်လိုက်ပါအဲ့ဒါဆိုရင်ဒီ output window မှာနာမည်တစ်ခုထောင်းပါတယ်အဲ့တော့ကျွန်တော်ကနာမည်တစ်ခုပေးလိုက်ပါမယ် Simon ဆိုပြီး enter ခေါက်လိုက်ပါမယ်အဲ့ဒါဆိုတော့ hello Simon ဆိုပြီးတော့ပြမှာဖြစ်ပါတယ်အဲ့တော့ဒီ program ကို save မယ်ဆိုရင်တော့ဒီ save clock ကိုနှိပ်ရမှာဖြစ်ပါတယ်ပြီးရင်နာမည်နဲ့ကျွန်တော်တစ်ခုပေးလိုက်ပါမယ်ပြီးရင် save နှိပ်လိုက်ပါအဲ့ဒါဆိုရင်အခုကျွန်တော် my project ကိုတွားကြည့်လို့ရှိရင်ဒီ program လေးရောက်နေပါပြီအဲ့တော့နှိပ်လိုက်လို့ရှိရင်ဒီနေရာပြန်ရောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် share နှိပ်လိုက်လို့ရှိရင်သူက link ထုတ်ပေးမယ်ဆိုတော့ဒီ link ကိုကျွန်တော် copy ကူးပြီးတော့ဒီ browser မှာပဲတခြား tab တစ်ခုမှာကျွန်တော်ဖွင့်ကြည့်လိုက်မှာပေါ့နော်အဲ့ဒါဆိုရင်ဒီ line ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ link ကိုတခြားလူတွေနဲ့ share လိုက်မယ်ဆိုရင်သူတို့လည်းဒီ code ကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့တစ်ခုကြည့်ပါဒီပေါ်မှာမတူပါဘူးခင်ဗျဒီမှာ run လို့ပဲပါပါတယ်တခြားသူတို့ဘာမှလုပ်လို့မရပါဘူး run လိုက်ရင်သူတို့လည်းဒီမှာ run လို့ရပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ online GDP ကိုအသုံးပြုပုံလေးပါတခြား online editor တွေအများကြီးရှိပါတယ်ဒါပေမဲ့ဒီ website လေးရပါတော့နည်းနည်းပို့ပြီးတော့ရိုးရှင်းတဲ့အတွက်ကြောင့်မို့လို့အားလုံးအတွက်အဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့ကိုကတခြားတနေရာရောက်နေတယ်အဲ့မှာဒီ Python IDE လေးကလည်း install မလုပ်ထားဘူးကိုကလည်း code တစ်ခုကိုအမြန်ရေးပြီး send နေတယ်ဆိုရင်ဒီလိုမျိုး website လေးတွေကအရင်ကိုအသုံးဝင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်